မင်္ဂလာပါညီကောင်မောင်နှမအမျိုးတွေကျွန်တော်မြန်မာနိုင်ငံရဲ့နေရာအနှံ့အပြားတော်တော်များများမှာစစ်မီးတွေပြန့်နှံ့နေပါပြီဗျ။ကျွန်တော်မြန်မာနိုင်ငံရဲ့ရခိုင်ပြည်နယ်၊ကချင်ပြည်နယ်၊ချင်းပြည်နယ်၊ကယားပြည်နယ်ကျွန်တော်ကရင်ပြည်နယ်မြန်မာနိုင်ငံအလဲပိုင်းရှမ်းပြည်နယ်မြောက်ပိုင်းစသဖြင့်နေရာအနှံ့အပြားတော်တော်များများမှာစစ်မီးတွေပြန့်နှံ့နေဖြစ်တဲ့ဒီတိုက်ပွဲကိုဖော်ဆောင်တဲ့NUG PDF မြောက်သုံးကောင်စသောလက်နက်ကိုင်တွေပေါ့ KNU စသောလက်နက်ကိုင်တွေကအထိုက်သင့်လျောက်ထိအောင်မြင်တာကိုကျွန်တော်တို့တွေ့ရပါတယ်နော်အတွေ့ရတဲ့အကြောင်းပို့လို့လဲခင်ဗျားတို့ရက်ွက်မှာတော်လန်ရေးရက်ွက်မှာတော်လန်ရေးအားပေးတဲ့ရက်ွက်မှာပြောဆိုစရာစကားတွေသို့လောအောင်ပွဲခံနေတာတွေဖြစ်လာနိုင်တာလို့မှန်းဆနေတာတွေဟိုရံဝါဝါပြောနေတာတွေကိုကျွန်တော်တို့တွေ့ရတယ်ကြားရတယ်ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုနည်းနည်းလေးသုံးသပ်ပြခြင်းနဲ့ဗျနော်အဲသူတို့ပြောဆိုတဲ့ပုံစံအရောဗျနော်မြန်မာနိုင်ငံကိုအခုဆိုလို့ရှိရင်ရောက်နေတဲ့ရုရှားစစ်တပ်ပေါ့ရုရှားရေတပ်တင်မောဟာဘာလို့ဖို့ရောက်နေရလဲဆိုရှင်ဗိုလ်ချုပ်မူကြီးတွေအားလုံးကိုဘေးလွတ်ရဖို့ခေါ်ဆောင်ပြီးတော့ပြေးတော့မယ်ပေါ့။ဘာကြောင့်လဲဆိုရှင်ဒီလှိုင်ကောင်းတွေကနေပြီးတော့ခုဖောက်ထားတဲ့လှိုင်ကောင်းတွေကနေစင်ဒီကျွန်တော်တရုတ်ပြည်ကိုထွက်ပြေးမဲ့ဥစ္စာအဆင်မပြေနိုင်တဲ့အတွက်ကြောင့်မို့လို့ရုရှားရေတပ်တင်မော့ကလာပြီးတော့သူတို့ကိုခေါ်ပြီးတော့ပြင့်ပြီးတော့ပြေးတော့မယ်။ပြီးရင်တော့မြန်မာနိုင်ငံကိုသူတို့အုပ်စိုးကြီးစိုးတော့မယ်ဆိုတော့ဟို fake hope လို့ခေါ်တဲ့အတုအယောင်မြုံလင်းချက်တွေကိုပေးနေရအောင်ကျွန်တော်တွေးရှိရတယ်နော်ဒါနဲ့ပတ်သက်ပြီးဖြစ်နိုင်မယ်ဖြစ်နိုင်တေချာစဉ်းစားကြည့်ပါနော်အဲတစ်ဖက်ကပြန်စဉ်းစားရင်တော့ဟုတ်ပါတယ်ဒီကျွန်တော်တို့အာဖဂန်နစ္စတန်မှာလည်းဒါမျိုးထွက်ပြေးရတဲ့အတိုင်းအတာရှိတာဟုတ်အမေရိကန်စစ်တပ်ပေါ့စတန်ဒတ်အာမီကြာရှုံးသွားတဲ့အတိုင်းအတာမျိုးပေါ့အာဖဂန်နစ္စတန်မှာအမေရိကန်အစိုးရကနေပြီးတော့ကျောထောင်နောက်ခံပြုပြီးဖွဲ့ထားတဲ့စစ်တပ်ဟာဆိုလို့ရှိရင်ဒါကလည်းစတန်ဒတ်အာမီကြီးပါတကယ့်လက်နက်ကောင်းတွေလက်နက်စမ်းတွေအကုန်လုံးရှိတယ်နော်အားလေချောင်းရန်တွေကအကုန်လုံးကာကွယ်နိုင်တဲ့လက်နက်တွေကိုပိုင်ဆိုင်တဲ့အာဖဂန်စစ်တပ်ကနောက်ဆုံးကြာရှုံးတယ်ကြာရှုံးပြီးတော့အမေရိကန်စစ်တပ်လည်းဟိုပြောရမယ်ဆိုခွေးပြွက်ပြီးပြေးရတယ်ပေါ့အမေရိကန်စစ်တပ်ကတခါလဲဒီအမေရိကန်ဒီလေရင်တွေကထွက်ပြေးတဲ့အချိန်မှာနောက်ဆုံးပိတ်အာဖဂန်ပြည်သူတွေကလေရင်ပေါ်ကုတ်တက်အားအကုန်လုံးထွက်ပြေးတဲ့ပုံစံမျိုးမြင်ထားဘူးတော့ဒါမျိုးတွေဖြစ်လာနိုင်တယ်ဆိုပြီးတော့ကျွန်တော်ရက်ကွက်ကဒီဥဆောင်သူတွေပေါ့စိတ်ကူးရင်တွေပုံရပါတယ်တေချာသိထားရမှာလေမြန်မာနိုင်ငံမှာဒါမျိုးဖြစ်လာဖို့လုံးဝမရှိပါဘူး။ဘာကြောင့်လဲသိလား။အမေရိကန်စစ်တပ်ကအိမ်ရှိလို့ထွက်ပြေးတာ။အိမ်ရှိလို့အိမ်ကျန်တာ။ဒီနိုင်ငံရဲ့မြန်မာတပ်မတော်ရဲ့မြန်မာစစ်သားတွေအကုန်လုံးကဒီနိုင်ငံကသူတို့အိမ်ဘဲမှပြေးစရာမရှိဘူး။နော်။ဒီနိုင်ငံကိုထိပါလိုက်သူတို့ရွရွချွတ်ချွတ်ခုခံကာကွယ်တိုက်ခိုက်သွားမှာဖြစ်တယ်။သူတို့အိမ်ကိုအထိခံမှာမဟုတ်ဘူး။နောက်တစ်ခုကအာဖဂန်စစ်တပ်ကခင်မိတယ်။မှန်တယ်။ကြာရှုံးသွားတဲ့အာဖဂန်စစ်တပ်ကခင်မိတယ်။ဒါပေမဲ့တော့အာဖဂန်စစ်တပ်ဆိုတာမျိုးဟာအမေရိကန်ရဲ့လူခွင့်ရေးတို့ဘာတို့ရဲ့အောက်မှာเนาะဟိုအရန်ကိုစတန်ဒတ်အရန်လွန်သွားတဲ့အခါကျတော့ကြာရှုံးတာဖြစ်တယ်เนาะခုမြန်မာနိုင်ငံမှာရှိနေတဲ့တပ်မတော်က290ကျော်တိဆောက်ထားတဲ့တပ်မတော်ဖြစ်တယ်တိုက်ပွဲပေါင်းအလီလီကိုနှွှဲလာတဲ့တပ်မတော်ဖြစ်တယ်အတွေ့အကြုံတွေဗဟုသုတတွေเนาะရန်သူကို290လုံးလုံးခေါင်းကိုနင်းထားနိုင်တဲ့တပ်မတော်ဖြစ်တယ်ဆိုတာသိဖို့လိုတယ်အဲ့တော့သူတို့ကလည်းပြေးစရာနေရာလည်းမရှိဘူးခင်ဗျားတို့အခုချိန်နေမှာဖြစ်နေတဲ့ပုံစံကဒီအိမ်ထဲမှာပဲခင်ဗျားနိုင်ကျင်နေဆိုရင်တော့မှတယောက်တည်မှတယောက်နိုင်မှဖြစ်တယ်အဲ့ဒီအတွက်ကြောင့်မို့လို့ခင်ဗျားတို့ရုပ်ကမှာအခုမျောမှန်းတောင်းတနေတဲ့ရုရှားရေတပ်သင်္ဘောကြီးနဲ့ဒီကာချုပ်တို့ဒီဗိုလ်ချုပ်တွေကထွက်ပြေးတော့မယ်ခင်ဗျားတို့ကနိုင်တော့မယ်တိတ်မကြခင်ဗျားနိုင်ငံအစ်ကြီးထူထောင်တော့မယ်ဆိုတဲ့စိတ်ကူးရင်ကိုခင်ဗျားတို့လျှော့လိုက်ပါလုံးဝကိုဖြစ်လာနိုင်စရာအကြောင်းမရှိဘူးပြောပြီးပြီဒီနိုင်ငံကသူ့နိုင်ငံသူတို့နိုင်ငံသူတို့မြေသူတို့ရေကိုသူတို့တည်တဲ့ဒီကွာခဲ့သွားမှာဖြစ်တယ်ဘဲမှလည်းပြေးစရာနေရာမရှိဘူးလူချင်းရင်တော့မှခင်ဗျားတို့သူတို့တေမသာရလိမ့်မယ်အဲ့ဒီအတွက်ကြောင့်မို့လို့စိတ်ကူးတွေအရန်မရင်သင့်ဘူးဒါမှမဟုတ်ဒီထက်ပိုဆိုးတာတခုဘာလို့ဖြစ်လာနိုင်သေးလဲဆိုတဲ့ခါကြတော့ခင်ဗျားတို့အခုရုရှားရေတပ်သင်္ဘောရောက်နေတာကခင်ဗျားတို့ပြောသလိုဒီပုတ်ချုပ်ကြီးတွေကိုခေါ်သွားတော့မယ်ဆိုတဲ့ဘယ်ကောင်မလဲမှန်းဆချက်မျိုးတွေကဖြစ်လာနိုင်တာတော့မသေးချဘူးဒါပေမဲ့သေချာတာတစ်ခုကတော့ရုရှားစစ်တပ်ကဒါမျိုးရောက်လာပြီးဟဲ့ဆိုရှင်သူကြောထောက်နောက်ခံပေးတဲ့နိုင်ငံကိုဘယ်လောက်ထိကာကွယ်တယ်မှတ်လဲခုအာဆက်အစိုးရဖြစ်တဲ့အခုဆီးရီးယားမှာဆီးရီးယားအစိုးရရဲ့အာဆက်ပေါ့နော်ဟိုသမ္မတအာဆက်ပေါ့ဘာကြောင့်မို့သူပြုတ်မကျသွားလဲရုရှားအစိုးရရဲ့ကြောထောက်နောက်ခံပေးမှုနဲ့အခုဆိုရင်အာဆက်ကပြောင်းရတော့ခေါင်းတော်ထောင်းလာနိုင်တယ်။အဲထို့တူပဲခုမြန်မာနိုင်ငံရဲ့ဒီဦးမြောင်နိုင်တို့အစိုးရကလည်းရုရှားကသာကြောထောက်နောက်ခံပေးထားတယ်ဟဲ့ဆိုရင်နောက်ဆုံးပိတ်အဲ့လေရင်တွေပေါ်မှာလေရင်မောင်းနေတဲ့လေရင်မောင်းနေဟာခင်ဗျားတို့မြန်မာတပ်မတော်အင်ဂျီဝစ်ထားတဲ့ရုရှားစစ်သားတွေဖြစ်နေလို့ရှိရင်တော့ခင်ဗျားတို့ကန်ဆူးသွားနိုင်တယ်။ဘာကြောင့်လဲသိလား
ခမရတို့ဒီအမြောက်ပိုင်းပေါ့ရှမ်းပြည်နယ်အမြောက်ပိုင်းနေနေရေးကိုမူရစေနေနေရေးဆိုတဲ့ကဘာခေါင်းစဉ်တက်လိုက်ပြီကဘာခေါင်းစဉ်မူရအကြံဖတ်မှုခေါင်းစဉ်ဖြစ်သွားတဲ့အတက်ကြောင့်မို့လို့နိုင်ငံတကာရဲ့ပူးပေါင်းပါဝင်မှုသူဖိတ်ခေါ်လို့ရပြီနော်ဦးမြောင်လည်းလုပ်သွားလုပ်ွက်တယ်နော်နော်အကယ်၍အဲ့ဒါမူရစေဘာခေါင်းစဉ်တက်လိုက်ပြီနိုင်ငံတကာအကြံဖတ်မှုကြီးအသွင်ပေါ့မကြောင
di kongsi na ao mien dhuare bibien dhuare hei solution na Russia sita ka tiye wun wu wun tai bibai ngwen shi de Bajang le Russia ni nye maane chok su thare Di jian pan mu no Bubang song ye ye Dabo du ni jat di shi de dhuare jang mo lo Eh aku bide dongji di man na miya ha Nye ma di binya shi ni bide ma ho ben ne Na Russia binya shi ni labi bide su bobi tiya mu de ဖြစ်သွားနိုင်တယ်ဆိုတော့အခုကျွန်တော်တို့အဲ့တော့ခင်ဗျားတို့မှတ်နေတဲ့အိမ်မက်ကအခုရုရှားသင်္ဘောကြီးနဲ့ပတ်သက်ပြီးတော့စစ်သင်္ဘောကြီးနဲ့ပတ်သက်ပြီးခင်ဗျားတို့မှတ်နေတဲ့အိမ်မက်ကခင်ဗျားတို့စန့်ကျင်နေတဲ့အရာကြီးဖြစ်သွားတဲ့ခါကျရင်တော့ခင်ဗျားတို့ပြပါဖြစ်သွားနိုင်တယ်အဲ့တော့ခင်ဗျားတို့ကအခုတိုက်ရမှာကစစ်တပ်တစ်ခုတည်းကိုတတ်မလို့အခုနာဆာကတစ်ခုတည်းကိုခင်ဗျားတို
တရမှာကမြန်မာတက်မလို့အပြင်ကိုသူ့ရဲ့မိဖက်နိုင်ငံတွေဖြစ်တဲ့ရုရှားတို့တရုတ်တို့နော်နောက်ထပ်ပူပေါင်းဆောင်ရွက်လာနိုင်တဲ့နိုင်ငံတွေအားလုံးကိုခင်ဗျားတို့စန့်ချင်ပြီးတိုက်ခိုက်မှာဖြစ်တဲ့အတွက်ကြောင့်ခင်ဗျားတို့ရဲ့ရန်သူကနှစကြီးထွားလာလိမ့်မယ်ခင်ဗျားတို့ရန်သူဖြစ်တဲ့ဒီနာဆာကကြီးပေါ့နာဆာကနဲ့တက်မလို့နှစအောင်ကြီးထွားလာနိုင်သေးတယ်လို့အဲ့လိုရှိရင်ခင်ဗျားတို့အခုတက်ထားတဲ့ခေါင်းစဉ်ရဆိုလို့ရှိရင်မဖြစ်နိုင်ဘူးမဟုတ်ဘူးအရာရာကဖြစ်နိုင်တယ်ခင်ဗျားတို့ပြပါဖြစ်သွားနိုင်တယ်အဲ့တော့ခုမြန်မာနိုင်ငံမှာဖြစ်လာမဲ့ခုဖြစ်နေတယ်ပေါ့နော်စစ်ပွဲတွေမှာခင်ဗျားတို့အထိုက်အသင့်လျောက်အောင်မြင်မှုတွေရနိုင်အောင်ကျွန်တော်တွေ့ရတယ်ခင်ဗျားတို့လည်းတော်တော်များများသိပါတယ်ပြောချင်တာကတော့လေသူတို့မှလည်းပြေးစရာနေရာမရှိဘူးမြန်မာပြည်ဟာသူတို့ပြည်သူတို့မြေသူတို့ရေကိုသူတို့အသက်နဲ့လဲပြီးကာကွယ်သွားမှာဖြစ်တယ်မြန်မာပြည်သားတွေအကုန်လုံးကထို့သူပဲခင်ဗျားတို့ကလည်းခင်ဗျားတို့လူချင်းနဲ့ခင်ဗျားတို့အုပ်စုအာဏာရဖို့ကြိုးစားမှာဖြစ်တယ်ဒီတေချာတစ်ခုကတော့လုံးဝကွဲမယ်ပြဲမယ်ကြေမယ်တင်မယ်အဲ့တော့အခုအချိန်ဒီမှာတက်မလို့ဘက်ကနေပြီးတော့စစ်ရေးဆိုပြီးတော့အားလုံးနော်ဟိုဒီတက်နှံ့လိုက်တာနဲ့တင်ဘာတွေဖြစ်လာမယ်ဘာတွေတန်းစီလာမယ်ဘာတွေနောက်ကလိုက်ဝင်လာမယ်ဆိုတာကတော့ခင်ဗျားတို့စဉ်းစားပါအဲ့ကြောင့်မလို့အခုစစ်ပွဲတွေကိုကျွန်တော်တို့ပြည်သူတယောက်အနေနဲ့လုံးဝစန့်ကျင်တယ်ခင်ဗျားတို့လုံးဝနိုင်မှလည်းမဟုတ်ဘူးခင်ဗျားတို့ကစိတ်ကူးရေမနေနဲ့ပြောပြီးခင်ဗျားတို့စိတ်ကူးရင်လားအမှားကြီးခင်ဗျားတို့ဒါမျိုးအတုအယောင်မျောလင်းချက်တွေပေးပြီးခင်ဗျားတို့မလုံးပေးပြီးတော့ခင်ဗျားတို့အသေးခိုင်းနေကြတာဘယ်နှစ်နှစ်ရှိပြီလဲဒါလည်းခင်ဗျားတို့ယုံနေတော့မဲ့လားရုရှားစစ်တပ်ကြီးကပဲလာပြီးတော့ဒီဦးမင်းအောင်လိုင်းတို့ကိုခေါ်ပြီးတော့ပြေးတော့မယ်ပေါ့လေအဲ့ပြေးရင်ကောင်းတယ်မပြေးဘဲနဲ့အကြမ်းဖက်မှုစစ်စင်ရေးဆိုပြီးတော့ပူပေါင်းဆောင်ရွက်မှုတွေလှုပ်လာရင်တော့မြေပေါ်မြေအောက်ရေပေါ်ရေအောက်ကိုပူပေါင်းဆောင်ရွက်မှုတွေလှုပ်လာပြီးဟေ့ဆိုလို့ရှိရင်တော့ခင်ဗျားတို့ပြာဖြစ်ဖို့ရှိတယ်တက်မတော်တခုနဲ့နေခင်ဗျားတို့ပြာဖြစ်သွားနိုင်တယ်ဒါမှမဟုတ်အနောက်ကနေဥဆောင်မှုနီးပညာအကူအညီတွေထပ်ရလာရင်တော့လေခင်ဗျားတို့အတွက်တတော်ကြီးကိုကန့်ဆိုးသွားနိုင်တယ်ဆိုတာပြောရင်းနဲ့ဒီနေ့ဒီတိုက်ပွဲတွေအားလုံးအတွက်သတိထားပါနော်ကိုယ့်ဘဝကိုယ့်အချင်းတွေသူများအတွက်မပူနဲ့ဦးမင်းအောင်လိုင်းတို့ကြာရှုံးတာတို့မကြာရှုံးတာတို့မပူနဲ့ကိုယ့်ဘဝအတွက်ကိုယ်ပူသိမ့်မကြခင်ခင်ဗျားတို့မဟုတ်ချေခံရင်တော့ကျွန်တော်တို့ပြင်မဟုတ်ဘူးပေါ့เนาะကျွန်တော်တို့ဒါကြိုတင်ပြီးတော့အတိပေးထားတာပါကျေးဇူးအများကြီးတင်ပါတယ်